အားလုံးဝင်းမင်္ဂလာပါခင်ဗျာမြန်မာကိုစတိုရီ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့ဥဖိုးဝေနှင်းကြာစိုးရွာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုတော့စာရေးသူမောင်တင်ဆန်းကနေပြီးတော့ရေးသားထားခြင်းပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကြာစိုးရွာမှာရှိတဲ့ကဝေပြန်ခင်မရလဲသူ့ရဲ့ချစ်လာစွာတဲ့ယောက်ျားဖြစ်သူဥမုတ်စိတ်လို့အများခေါ်တဲ့ဥတအေးပြန်မလာတာကြောင့်လေဒေါသပုံထနေတာပေါ့ကဝေပြန်ခင်မရလဲသူ့ကိုလာကြွေးတယ်အစားတော့ပကံတွေကိုလွှန့်ပြပြီးတော့လေငါယောက်ျားကိုမတွေ့သေးဘူးလားအခုငါယောက်ျားကိုရှာပေးစမ်းတခင်မကြီးစိတ်လျှော့ပါကျမတို့ကလည်းရှာနေပါတယ်နင်တို့ရှာလို့မရရင်ငါကိုယ်တိုင်ရှာမယ်ငါယောက်ျားကိုဝှက်ထားတဲ့သူတွေကိုအသေးတက်ပြစ်မယ်ကဝေပြန်ခင်မရလဲဥတအေးကိုအင်မတန်ချစ်မြတ်နိုးသူဖြစ်ပါတယ်ဘလောက်တောင်ချစ်မြတ်နိုးသလဲဆိုရင်လေဥဒအေးကိုလေသူမရဲ့မိခင်ကြီးတားတဲ့ဈားထဲကနေအစင်လာများကိုဖျက်ရွာကိုခေါ်ပြီးတော့လေသူမနဲ့လက်ထပ်ပြီးတော့ရွာလူကြီးလှုပ်ခိုင်းထားတယ်မဟုတ်လားဥဒအေးကလည်းတိုက်ကြက်မွေးရတာကိုအလွန်သဘောကျသူဖြစ်ရမှာသူ့ရဲ့တိုက်ကြက်များကိုရံပြုတ်နေတဲ့သူမငငယ်ကမွေးထားခဲ့တဲ့ဈားကြီးများကိုပင်တော်တွေကိုစွန့်ပစ်လိုက်တယ်အဲ့ဒီထီလေဥဒအေးကိုအချစ်ပိုခဲ့သူအခုတော့လေဥဒအေးသူမစီကိုပြန်မလာတာကလည်းရက်အတန်ကြာပြီဖြစ်တယ်အရင်ကကြက်သွားတိုက်တဲ့ခါမှလည်းအကြဆုံးမှလည်းတပတ်တာဖြစ်တာပေါ့အဲ့ဒီထက်ကြောင်လဲတခါမှမနေဘူးအဲ့ဒါကြောင့်လဲဒေါသပုံထားနေခြင်းပေါ့မင်းမပြိုလေးများကလည်းကဝေပြန်ခင်မေကိုထိန်း၍မရတဲ့ခါမှာတော့ရွာမှာသူမကိုထိန်းနိုင်မဲ့သူမရဲ့မိခင်ကိုလည်းသွားခေါ်ကြတယ်အမေကြီးကလည်းတောင်မွေးတစ်ချောင်းနဲ့မကြတဲ့အချိန်မှာကဝေပြန်ခင်မေရဲ့အိမ်ကိုရောက်လာတာပေါ့ဟဲ့လင်းတာယူမနင့်မြင့်အရွယ်လေးကိုယူပြီးတော့ဘာဖြစ်နေရလဲနင်လှုပ်လို့ငါတို့ရွာလဲနာမည်ပြတ်နေပြီနင်ကကုထိယောက်ျားတယောက်တည်းယူနေတုံးလားတောင်မွေးကိုလေလှေကားနဲ့တတော်တော်ခောက်တန်တဲ့သူစကားတန်ကြောင်းလေသူမရဲ့မိခင်ရောက်လာပြီဆိုတာကိုသိပြီးတော့စိတ်ကိုပြန်ထိန်အိမ်ကြီးပေါ်မှာထိုင်ကုန်မှာထိုင်ချလိုက်တာပေါ့အမေအိုကြီးကလည်းသူမရဲ့တောင်မွေးနဲ့တတော်တော်ထောက်ပြီးတော့လွတ်နေတဲ့ခုံမှာထိုင်သူမရဲ့နောက်မှာပါလာတဲ့မိမိမျိုးလေးများကိုတစ်ချက်ကြည့်လိုက်ပြီးတော့ဟဲ့ကောင်မလေးလင်းနာယူမဖွားထားတဲ့ဟာတွေကိုရှင်းပြီးတော့အိမ်ပေါ်ကနေဆင်းတော့ဟုတ်ကဲ့ပါအမေကြီးမိမိမျိုးလေးများကလည်းတွန်းထုတ်ပြီးတော့ကင်ပေါက်ထားတဲ့ထမင်းပကံနဲ့ဟင်းပကံတွေကိုတင်စီပြီးတဲ့နောက်မှာတော့ကောင်းလေးတွေငုံပြီးတော့အိမ်ပေါ်ကနေဆင်းသွားတာပေါ့မိမိမျိုးလေးများအိမ်အောက်ကိုရောက်တာနဲ့ဒကမာကြီးကလည်းသူ့လိုလိုပိတ်သွားသလိုပရင်းဒကာများကလည်းပိတ်သွားပြီးတော့အိမ်ကြီးပေါ်မှာလည်းမှောင်မဲသွားတာပေါ့အဲ့ဒီအချိန်မှာအိမ်တိုင်းမှာစိုက်ထားတဲ့ကညင်စီမီးတိုင်းများကလည်းရုပ်ရည်ရဲ့မီးများတောက်လောင်ပြီးတော့လည်းလင်းလာပြီးတော့အိမ်ပေါ်မှာလည်းရှင်းရှင်းလင်းလင်းမြင်ရတယ်ခုံပေါ်မှာထိုင်နေတဲ့အမေကြီးကလည်းသူ့ရဲ့သမီးဖြစ်သူကဝေပြန်ခင်မေကိုကြည့်ပြီးတော့လေခင်မေနင်ဘာဖြစ်နေတာလဲငါတို့ရဲ့ကြားသူရွာလဲနင်းယောက်ျားတယောက်ကိုဆွဲလန်းရာနေအပြက်တီပဲဖြစ်နေပြီပထမနင်းရတာကြားသူရွာရဲ့တရားဝင်ရွာလူကြီးနင့်လင်ကိုရွာလူကြီးတင်ခွင့်မရှိဘူးဟဲ့နောက်တစ်ခုကလဲနင်းအိမ်မှာရှိတဲ့ကြားကြီးကိုနင်းစွန့်ပစ်တာအတော်ကိုမှားတယ်နင်းရဲ့စိတ်ဓာတ်ကအဲ့ဒီလောက်တောင်ပြော့ညံ့ရသလားနင်းရဲ့ရုပ်သွင်းကဘလောက်ပဲနှုတ်ပြုံနေနေနင်းအသက်ကိုတော့နင်ညာလို့မရဘူးမလားအိုးအမေကလဲအသက်ကအဓိကမဟုတ်ပါဘူးကျမအမြဲတမ်းနှုတ်ပြုံနေတာသူကဘာကြောက်မလို့စိတ်ပြန်မှာလေစိတ်ပြန်ရင်ပြက်ကျမစိတ်ပြန်မှာဗောတော့အခုကလည်းသူ့ကိုတခြားသူတွေအနိုင်ကျင့်ပြီးတော့တခုခုဖြစ်နေသလားဒါမှမဟုတ်ကျမကိုပဲစိတ်ကုံလို့ထားသွားတာလားကျမကတော့နှမျိုးလုံးစိတ်ပူနေရတယ်ခင်မေနင်ကတော်ယုံတိုင်ယုံနဲ့မအိုတော့ပေမဲ့လေကဝေးပြန်နော်နင့်အကောင်ကနင့်မြင့်လောက်ပဲရှိတာလေအခုတောင်အိုးနေပြီနောက်ဆိုရင် तू ကသေးရမှာအဲ့ဒီအချိန်နင်ဘယ်လိုလုပ်မလဲအမေကျမပုံမှန်လူတွေလို့နေကျင်နေကျမချစ်ခင်ရတဲ့လူတွေသေးတာကိုကျမအကြာကြီးကြည်နေရတယ်ကျမရထားတဲ့အသက်ရှည်အစင်းလှခြင်းနေရလဲအခုချိန်မှာတော့ကျိန်စာတစ်ခုလို့ဖြစ်နေပြီအမေနဲ့ကျမကလည်းအသက်18နှစ်လောက်ပဲကွာတယ်အမေရဇေယထောင်းနေပြီဒါပေမဲ့ကျမကအခုချိန်ထိငယ်ရွယ်နေတော့ကျမလည်းအမေလိုအိုကျင်ပြီဟဲ့ခင်မီနင်ပေါက်ကြရတယ်ပြောမနေနဲ့နင်ရထားတဲ့အရာလဲတခြားသူတွေငန်းငန်းတက်လိုချင်နေတဲ့အရာဟဲ့သူတို့တွေကမကြုံဘူးလို့နေမှာပေါ့ကျမကတော့မလို့ခြင်းဘူးတမန်ဘွားလေးနဲ့ပဲကျမချစ်တဲ့သူနဲ့အေးအေးဆေးဆေးလေးဖြတ်တန်းသွားခြင်းနေအမေအိုကြီးကလည်းတမီးဖြစ်သူကဝေပြန်ခင်မေရဲ့မျက်နှာကိုငေးကြည့်နေမိတာပေါ့မာကျော်ခတ်ထန်လာတဲ့သူမရဲ့တမီးကလည်းပြပင်ရွာသားตาအေးဆိုတဲ့သူနဲ့အတွေ့မှာပဲအတော်ကိုပြောင်းလဲသွားခဲ့ตาအေးကအသက်30ဝန်းကျင်ချိန်မှာသူတို့စီရောက်လာတယ်တနာကမရုပ်လေးနဲ့လောကဒဏ်ကိုတော်တော်ခံထားဟန်ရှိတဲ့သူဖြစ်တာကြောင့်လေသူမနဲ့အတူတူသူမရဲ့တမီးကလည်းတနာခဲ့အဲ့ဒီနောက်ခင်မီနဲ့ချစ်ကျွမ်းဝင်ပြီးတော့လဲရွာကိုပင်အုတ်ချုပ်စခိုင်းစေခဲ့တာပေါ့
Adi thi le ta iyo le yong ji ge. Kowe bian kemi ya le te yuwa lounen ma yao jia da so bido. Tu ma ye yao jia da si da mo lo. Xiao bi niya de ma li miya u le e ne u awi ma kane thi le towin to ge da po. Akku lo le kowe bian kemi ya le. Tamu riya mi ya le tau lao ni ge bi. Tu ma u tha ge jin la. Ta ma ma ho an ni ye da kuku ne jong li da la lo dwe bido le. Tu ma ye yuwa bi niya de miya u le song zan kain do le tarin asa na pe me ya. Ara jong le. ทำไมเลยมาซะตัวมาเย่เชื่อใจว่าเรื่องยาวจะพิจารณาบ่มาก็ยูน่าโดดามีอะไรเต้าลงนี่อาจจะไม่พิจารณาเทมีอะไรส่งยาเรามาเสียจีจงโตตัวมาเย่มีเงินอยู่ขอบิดอ่ะสมาร์จีจะไม่พิจารณาตัวบ่ตัวเลยมีเงินอะไรแต่มีพิจารณาเวทนามีอยู่มีเนี่ยข้ามาอ่ะเบี้ยเบี้ยไม่รู้ด้วยชาติอะไรอ่ะเบี้ยทับไปมาสู้ดาราอุปโภคแกเข้มีเนี่ยบลูโลกเช่นอะไรเงาเบี้ยเซนตัวบ่ลูยาวเปียมาละเลยสุดละดีเจนี่ นี่บ่โอ้ตัวนี่โอ้ส่งตัวเรื่อยๆนี่บลูโลกเลยอะไรลูกจะมาดูที่เราอเมตุเจ้าใจนั่นเองยานีบารีพี่บิดอ่ะโชคดีบารีจานีเราไปพี่มาบ่าเอ้ยบ่าอเมตุเราเว็บพี่บ่านี่โอ้ท่าเกเรส่งนี่บลูโลกเลยจะมาอะไรมาดูที่เราอเมตุเอ้ยนี่ดูนี่เรื่อยดูเรื่องงาตีบารีนี่อ่ะพี่มาด่าสิกามาเจียงสาวนี่บีเม นี่ยังสิ่งนู่นเนี่ยสุดละงาตีรับบ่งาเนี่ยโอ้ตาอีเนี่ยพาลูกทบมาดูเลยเนี่ยดีละอเมย์อีเมย์เลยข้ามากวีเบียนเคมีอะไรก็ข้ายังพี่รับบ่ทุกข้ามาอเมย์อีอะไรแต่เบียนได้เช่าบีรอตาอีอะลูกก็มาลูกเนี่ยเนี่ยทบมาดูรับบ่งาตาลูกไม่อยากเอวเบียมาเลยเนี่ยที่อยู่มาอาณาสีส่งเลยอเมย์เอ้ยแต่ก็เจ้าหนูเปลี่ยนเบียวมันนี่บ้านเนี่ยรู้ตู้บลูเปลี่ยนข้อมาเลยสุดละตุยบีจะมา เนี่ยมันดีกันง่ายแต่เป็นมันเนี่ยกูส่งเงินขึ้นทาร์ดตัวเบี้ยบ่อยเนี่ยเอาเจ้าน่าส่งตัวอะไรเนี่ยตายอย่างมาลูกเบี้ยเลยผู้รอดียังเนี่ยป้าตัวเลยเจ้าน่ารอสับปีรอส่งเงินลูกไม่ยากผู้รอผู้เบี้ยผู้รอเลยไม่เยอะตัวรอเบี้ยตัวจ้าเลยอะไรไม่ดีบุส่งเงินขึ้นทาร์ดไหมเนี่ยกามาเรียกตัดเห็นเปล่ามาบูบุล่ะตัวรอผู้รอปีเป็นอย่างวันจีนเลยส่งเงินขึ้นทาร์ดไป ก็วิบยังเขมีอะไรแต่เจ้าสกามีอะไรเปลี่ยนเนี่ยเนี่ยตัวมาเยอะอายุมาตะคุกคุยอะไรด้วยเนี่ยลูกไม่บิดอ่ะแล้วเนี่ยวิญญาณอะไรมาอินเย่เป็นแบบมีอะไรแต่ก็มาอีมีอะไรเปลี่ยนตัวรับบ่ไม่อินเนี่ยก็วิบยังเขมีด้วยอะไรเปลี่ยนตัวได้แต่ก็มาอยู่จีนอะไรใช่ไหมเลี้ยงเนี่ยใช่เนี่ยยินนักคุยอะไรอินแต่ก็มาอีเท่าตัวเองลาบิดอ่ะวิเลนี่เนี่ยลูกยกตัวเลยปีเป็นลาบบ่แต่มาตัวตัวมาปงจังเวสันทาร์ดอ่ะแต่ลิซเ
သခင်မကြီးနဲ့အမေသတင်းလူရှိပါတယ်အေးမြန်မြန်ပြောစမ်းသခင်မကြီးရဲ့ခင်မောကသူ့ရဲ့ငယ်တငယ်ချင်းနောက်ကိုလိုက်သွားတာပါဘာပြောတယ်သူ့ရဲ့ငယ်တငယ်ချင်းဟုတ်စဘသူများလဲသူတို့ငယ်ငယ်တော့ကမိုးကြိုးဆက်တောင်မွေးလာယူတဲ့ကလေးတွေပါမောင်လေးအောင်ရဲ့မွေးစားသားလားဟုတ်ပါတယ်သူ့စီသွားနေတာပါဖုန်းရင်းကြောင်တစ်ခုပါသခင်မကြီးဘာပြောတယ်နင်တို့ငါ့ကိုတေချာရှင်းပြစမ်းဘလို့တွေလဲဆိုတာကဝေးပြန်ခင်မရလဲနေရင်ထိုင်ရင်ဒေါသထွက်ပြီးတော့မျက်လုံးနေနီးရဲကောင်းမွန်တဲ့ဇပင်တို့ကလည်းလေးမဝဲပြန်ပြီးတော့သတင်းလာပို့တဲ့ပညာသည်နှစ်ယောက်ကလည်းတော်တော်ကြောက်လန့်ပြီးတော့စကားပင်မပြောနိုင်အောင်တုံရင်နေတာပေါ့ထိုချင်းရောက်သီးတဲ့အမေကြီးကလည်းသူမရဲ့သမီးကိုလည်းတေချာကြည့်ပြီးတော့ဟက်ခင်မနင်ဒေါသကိုလျှော့စမ်းနင်လောက်တာနဲ့မိဝိုင်းတို့တောင်မှဘာပြောမှမသိတော့ဖြစ်တော်မင်းနင်ကတော့ตาအေးနဲ့ပတ်သက်ရင်ပူကူပူလုံးနေမိကြီးရဲ့စကားကြတော့ဒေါသဖြစ်နေတဲ့ခင်မကလည်းသူ့ရဲ့ဒေါသတွေကိုမျက်လုံးမှိတ်ပြီးတော့ထိန်းချုပ်လိုက်တဲ့အခါမှာပြန်ဝဲနေတဲ့ဇပင်တို့ကလည်းပဂရိတိုင်းလှပကြော်ရှင်းစွာရှိနေတာပေါ့အဲဒီနောက်ကဝေးပြန်ခင်မကလည်းသူမရဲ့အတန်ကိုအကောင်းဆုံးဖြစ်အောင်ထိန်းချုပ်ပြီးတော့လေကဲမိဝိုင်းငါ့ကိုတေချာပြောပြစမ်းပါဟေးဟုတ်ကဲ့ပါသခင်မကြီးသခင်ကြီးကမြေသားရွာမှာကြက်တိုက်ပါတယ်မြေသားရွာသားတွေကလည်းသခင်ကြီးကိုကြက်ကိုလည်းညစ်ပြီးတော့တိုက်ကြတယ်ဘာအဲဒီရွာသားတွေကိုအကုန်တက်ပြစ်လိုက်စမ်းยาๆซ่าๆนี่ฮะคินเมสกาวอซ้องอ๋องน้าถองซันนีนเนี่ยแหละขับบาเรแก่ๆมีไว้ซับเปียวโอเคบ่อเมยอะดิโลลุดาโอทะคินยี้อ่ะไม่เจนน่ะดอเลยตูรุตะยัวลุงออกแลนเนี่ยไต่เมต้ายอมมาชื่อไอ้มวยตริษันนี่ตลอดๆเมียๆเตยจ่ะบาเรลูกฤอแห่ยောက်ขันนี้มาเวอัถลั้นเสียรีอ่ะวินกุญญีเด้โลเมต้ายัวตาฤอ่ะပြောบาเรทะคินมายีบาง้าหยอกจ้าโอต้าเย่เดอัถลั้นเสียชื่อตีดาจ้าซูยัวปัญญาเตยฤอซ้านဒီထလန်းစရာမသိရော်သလားဒါနဲ့ဘလို့ဖြစ်ပြီးတော့သူ့ရဲ့ငယ်တငယ်ချင်းတွေနောက်ကိုပါသွားတာလေမရှင်းမှုသေးချာပြောစမ်း
ဟုတ်ကဲ့ပါသခင်မကြီးဟိုလေအထက်လန်းဆရာတွေကတယောက်ကလည်းသခင်ကြီးရဲ့ငယ်တငယ်ချင်းလို့ပြောပါတယ်သခင်ကြီးကသူ့နောက်ကိုလိုက်သွားပြီးတော့ကြံတဲ့အထက်လန်းဆရာနှစ်ယောက်ကတော့ဒီရိုးမတောဘက်ကိုလည်းတက်လာတယ်လို့လည်းစုံစမ်းသိရှိရပါတယ်အေးငါသိပြီနင်တို့လူစုပြီးတော့နင်တို့ရဲ့ပညာတွေကိုပြန်လေ့ကျင့်နေကြအခုတခါလူသက်သိရင်လည်းတတ်အမယ်ကြားလားဟုတ်ကဲ့ပါသခင်မကြီးကဝေပြန်ခင်မင်းနဲ့အမေကြီးကိုနှုတ်ဆက်ပြီးတော့ပညာသည်နှစ်ယောက်ကလည်းအောက်ကိုဆင်းသွားပြီးဖြစ်ပါတယ်ထိုခါမှာတော့အမေကြီးကလည်းသူ့ရဲ့သမီးဖြစ်သူကိုကြည့်ပြီးတော့"ကဲခင်မီနင်းယောက်ျားပြဿနာသေးသေးလေးတော့မဟုတ်ဘူးငါတို့ရွာကိုပါထိခိုက်တော့မယ်အာယုံရနေ"အဲ့ဒီတော့ငါတို့တွေအဲ့ဒီအထက်လန်းဆရာနှစ်ယောက်ကိုလမ်းမှာတားကြတာပေါ့နင်းကောင်သားအေးပေးတဲ့ဒုက္ခနင်းတင်မကောက်ဘူးငါတို့တရွာလုံးမှာထိနေပြီလင်းနာယူမရဲ့အမေကြီးကလည်းသူမရဲ့သမီးဖြစ်သူကိုမဲ့ကရွက်ကပြောပြီးတော့တောင်မွေးကြီးကိုတတော်တော်ထောက်ပြီးတော့လည်းအိမ်အောက်ကိုဆင်းသွားတာပေါ့ဥဖိုးဝေနဲ့သူရိယကလည်းဥတာအီကိုမနှောက်ရှက်ရန်အတွက်ကြားစုရွာပညာသေးတွေကိုတော့ရောက်မြေတရက်ခံမဲ့ခရီးစဉ်စတင်ထွက်လာပြီးတော့အတော်လေးခီးရောက်လာပြီးဖြစ်ပါတယ်။မကြတော့တဲ့ချိန်မှာဥဖိုးဝေနဲ့သူရိယကလည်းရိုးမာတောင်ကြီးရဲ့ရွာတရွာကိုရောက်ခဲ့တယ်။ထိုရွာကလည်းလူတယောက်မှအရေးအယံမမြင်ရဘဲနဲ့တိတ်ဆိတ်လုံးတာပေါ့။သူတို့ကလည်းထိုရွာလမ်းတိုင်းလမ်းလျှောက်နေစဉ်ငယ်ရွယ်ပြီးတော့ချောမောလှပါတဲ့မိမပြိုနှစ်ယောက်ကလည်းသူတို့အနားကိုရောက်လာခဲ့။ဒီကဦးနဲ့မောင်လေးကခီးသွားတယ်ထင်ပါတယ်။ဘယ်ကိုသွားကြမလို့လဲရှင့်။ကျုပ်တို့ကကြားစိုးရွာကိုသွားမှာပါ။ဟိုဝေးသေးတာပဲ။ကြားစိုးရွာကိုပြီးမှသွားကြပါ။ဟိုကျမတို့ဦးကြီးတို့အဲ့ဝဲပြုကျင်လို့ပါ။တင်းတို့ကလည်းအခုမှမြင်မှုခဲ့တဲ့သူတွေကိုတန်းပြီးတော့အဲ့ဝဲပြုကျင်နေရလား။ကျုပ်တို့ရဲ့မျက်လုံးကိုလည်းတေးချကြည့်ပြီးမှအဲ့ခံပေါ့။ဥဖိုးဝေရဲ့စကားကြားတဲ့ခါမှာမိမပြိုနှစ်ယောက်ကလည်းဥဖိုးဝေရဲ့မျက်လုံးများကိုစူးစိုက်ကြည့်တယ်။အဲ့ဒီနောက်သူမတို့ကလည်းမယုံကြည်နိုင်အောင်အံ့ဩတုန်လှုပ်သွားတာပေါ့။နင်တို့ကဘာတွေလဲ?ကဲနင်တို့ဧခံကျင်သေးလားမိမပြိုနှစ်ယောက်ကရဲ့အဖြစ်ကလည်းတဖြည်းဖြည်းနဲ့အုံမင်းရင်ညော်ပြီးတော့အယုတ်ဆိုးအကြီးတန်းလှတဲ့အဖွားအိုတွေဖြစ်ပြောင်းသွားတာပေါ့သူမတို့ကလည်းဥဖိုးဘွေရဲ့အမေကိုခေါင်းခါပြီးညင်းလိုက်ငါတို့ကနင်တို့အထက်လန်းဆရာတွေမသိလို့ပါငါတို့ကိုတော့ကင်ပြုတ်ပါကောင်းပါပြီတင်တို့သွားနိုင်ပါတယ်အတိတရားတွေရပြီးတော့ကာမတဏ္ဍာကိုအမြန်ဆုံးပယ်နိုင်အောင်ကြိုးစားအောင်တင်တို့ရဲ့ဘဝကလည်းမတွေးရဲစရာပဲအပေပုံလည်းမဟုတ်လူလည်းမဟုတ်အကြီးတန်းတဲ့ဖွားကိုနှစ်ယောက်ကလည်းဥဖိုးဝေရဲ့စကားကိုအတိမတ်ပြုခေါင်းညိပြီးတော့ရွာလေလမ်းတိုင်းလဲဥဖိုးဝေတို့နဲ့ဆန့်ကျင်ဘက်ကိုလည်းထွက်ခွာသွားတာပေါ့ထိုခါမှပဲဥဖိုးဝေနဲ့သူရိယတို့ကလည်းရိုးမတောင်ပေါ်ကိုလည်းစတင်တက်ခဲ့တယ်ဥဖိုးဝေနဲ့သူရိယတို့ကရိုးမတောင်ပေါ်ကိုတက်လာခဲ့ပြီးတော့သိရိတ်ဝါရိတ်များအတော်အတန်ကြီးမားတဲ့အတွက်လဲနေပြောက်ပင်မထိုးနိုင်အောင်လည်းရှိနေတာပေါ့တောင်ပေါ်လမ်းတိုင်းလမ်းလျှောက်လာတဲ့အတွက်လဲမောပန်းဟန်ရှိတဲ့ဥဖိုးဝေကိုလည်းသူရိယကလည်းအဘအတော်မောနေတာပဲဗျနေလို့ရောကောင်းရဲ့လားနီလို့တော့ကောင်းပါလေကွာလူကဇေယထောင်းလာပြီမလားကဲအဘမောင်းရင်လေခဏနားမယ်ဗျာကျွန်တော်ရေဘူးထည့်လာတယ်ဗျာတောက်လဲအောင်သူရိယကလည်းသူ့ရဲ့လွယ်ရည်ထဲထည့်လာတယ်ဘူးသီးကြောက်ရေဘူးလေးကိုလည်းဥဖိုးဝေးကိုပေးလိုက်တာပေါ့ထိုခါမှာဥဖိုးဝေးကလည်းရေကိုမော့တော့ပြီးတာနဲ့ကျိုးမေတပင်ကိုကြောမိပြီးအမောဖြေနေလိုက်တယ်သူရိယကလည်းတစ်ပင်းကြီးများကိုလိုက်ကြည့်နေတယ်အဘဒီဘက်ကတော့တော်တော်ကြီးတာပဲဗျာထင်းခုတ်တဲ့သူတွေတောင်လာပုံမပေါ်ဘူးနော်ဩလူလေးရေကြားစိုးနေတဲ့ကိုဘယ်ထင်းခုတ်တမလာရဲမှလဲ။ဩဟုတ်ပါပါရေကျွန်တော်သတိမထားမိလိုက်ဘူး။ဒါနဲ့ကျွန်တော်တို့ကကြားစိုးရွာပညာသည်တွေအကုန်လုံးနဲ့တိုက်ခိုက်ရမှာလား။မတိုက်ခိုက်ပါဘူး။ကြားစိုးရွာပညာသည်တွေဒုက္ခပြီးလို့ဒုက္ခရောက်တဲ့သူတွေရေလို့လေအဖမကြားမိပါဘူး။သွားပြီးတော့မြေတားရက်ခံမှာပါ။အဖအထင်တော့သူတို့ကလေလေနဲ့တော့ပြောလို့ရမှာမဟုတ်တော့ဘူး။ဘယ်တက်နိုင်မလဲဗါရေအမောင်းနေအလင်းသွားတဲ့သူကိုလည်းစိတ်ဖြောက်ဖြောက်သွားဖို့အတွက်ကကျွန်တော်တို့မှတာဝန်ရှိတယ်မလား။เอ้กวยมัตตะตายเองเนาะแลปัญญายัดติโต้งกวยเนาะอัตตะไหนซงเนาะเมตตาเนี่ยเว้ยลงงานออมมีออมโลซ้นส่องจ่าล่ะปูอุโพวยาแลตุริยาโอเตชาชิ้นปะณีซิมาหมี่ท้าได้จ้นเมยเปญซีโอยิบัดท้าได้มวยอีอ่ะแลอุโพวยโอยันปุยันอะเตณีท้าผิดนี่รอตุริยาแลลั่นออบีตริปี้ไล่อะบ่าอะบ่าก้าวมามวยอีเปียลูเลยตันมันมวยรอหมอพูเฮอะรี่เนาะอุโพวยาแลถ่ายยาณีท้ามวยอีโอละญุทุบิรอแฮ่โซบีตะเฉ่ออไล่ตาเนี่ยมวยอีอะผิดกานี่ຫນွေຈູ້ຜິດກໍປ້ອງເລີດວ່າລະບໍທູຄາມາອຸພໍວີຫຍາແລະອປິນອົກປິນຊີຊິຍင်းມາປ່ຽນຖາຍໄລໄປດໍລູເລຍປິນຍາເຕດີຍາດໍອສວຍດີທົ່ວປ່ຽນຫນີບີກွ່ອັດຕະໄນຊົງດໍມິດຕາຖ້າຈາດາບໍນະອູ້ນະພັດອຈູ້ມະຊິແດອັດຕະເຕຊົງຈင်းໂອດໍມະເລ້ມະເຕຊ່ອງອໍແມສູດາດໍດະຣີຖ້າບາລູເລຍຫໍເກບາພະເກເກເກນາຫນີລູວ່າແລະມະເຕມູຕະຊູກິສາດີຍາແລະອ່ໄຊສວຍລູກ້ອງດາຫມົກພູກွ່ອຫໍເກພະດາສູເລຄີ້ເສັດຈາດາບໍဥဖိုးဝေနဲ့သူရိယလိုရတဲ့ထိုင်ရာအနေထထောင်းမော်ကိုလည်းဆက်ပြီးတက်သွားခဲ့တာပေါ့
ဥပဝိနေသူတွေကတောင်ပေါ်တက်တဲ့လမ်းတစ်လျှောက်မှာရှိတယ်။တစ်ပင်များအပေါ်မှာကူးလူးနေတဲ့အရေးမဲများကလည်းဥပဝိနေသူတွေရဲ့ဥကောင်းမို့ထိုးဆိုင်ချလာပြီးတိုက်ခိုက်ကြတယ်။ဒါပေမဲ့လည်းအစင်ချင်းကလည်းမုန်းနေမြေလို့ကြွားချနေတာမဟုတ်လို့ပညာသည်များကလည်းဥပဝိတို့ရဲ့အနာပင်ကတ်လို့မရဘူးလေ။အော်ကြီးပြီးတော့သာပြန်ပြေးသွားတယ်။ထိုးရင်မဲများနှောက်ရချင်းမရှိတဲ့အခါမှာပဲဥပဝိကလည်းသူတွေကိုလည်းကဲလူလေးရေကြားစိုးရွာတော့နီးလာပြီထင်းနေကွအနောက်ရက်တည်းကပုံများလာသလားလို့ဟုတ်ပါပါရဲ့တမ်းမလူဆိုရင်တော့ကြားစိုးရွာကိုမပြောနဲ့သူတို့နည်းနည်းမိတ်တောင်ကပ်ဖို့လွယ်မယ်မထင်ဘူးဗျဇော်ကနီအဆင့်အနှိမ်ဆုံးနေကြတယ်ဆိုတော့လေဒီလောက်တော့ရှိမှာပေါ့ကွဟုတ်ပါသူတို့ရွာရောက်ဖို့နီးပြီလားပါရဲ့အေးလေအဘလည်းတခါမှလည်းရောက်ဖူးတာမဟုတ်ဘူးဒီနေရာမှာလည်းဘုံမစိုးကိုခေါ်ဖို့ကလည်းမဖြစ်နိုင်ဘူးကဲအဲ့ဒီတော့လေဥပဝိယစကားပြောရင်းနဲ့ဘေးမှာရှိတဲ့တည့်ရွက်တည့်ရွက်ကိုခူးလက်ဝါးပေါ်တင်ပြီးတော့လေနဲ့အသာမှုတ်လိုက်တာပေါ့ထိုခါမှာသူ့ရဲ့လက်ပေါ်ကတည့်ရွက်ကလေးကလည်းရွှေရောင်တောက်နေတယ်လက်ပြာလေးအဖြစ်ပြောင်းပြီးတော့လေတောင်ပန်တစ်ဖက်ဖက်ခိုင်းရင်းနဲ့ဥပဝိအရှိအာနေပြန်တန်းသွားတာပေါ့ထိုခါမှာဥပဝိကလည်းကဲလူလေးရေခကြီးဆက်ကြအောင်ဆိုကဥပဝိနဲ့သူရိယကလည်းရွှေရောင်လက်ပြာလေးနောက်ကိုလိုက်သွားရမှာတော့သူတို့ရဲ့ရှိတဲ့တဲ့မှာတော့အဆွေများဖွေးဖြူနေတယ်တိုးဝက်ကြီးနှစ်ကောင်ကလည်းအရှင်ပြင်းစွာနဲ့တိုးဝင်လာခဲ့ထိုခါမှာဥဖိုးဝေကလည်းတောက်တစ်ချက်ခောက်လိုက်ပြီးတော့ဟမ်ဒင်းတော့အသေးတိုက်နေပါလားမူလပြန်စမ်းဥဖိုးဝေရဲ့စကားဆုံးတာနဲ့အဆွေများကလည်းကြီးမားနေတဲ့တောဘက်ကြီးများကလည်းတဖြည်းဖြည်းနဲ့သေးငယ်သွားပြီးတော့အိမ်မွေးဝက်ပေါက်လေးနှစ်ကောင်ဖြစ်ပြောင်းလဲသွားမိခင်ဝမကြီးကိုတွေ့ရန်လို့ငါအော်မြည်ပြီးတော့လေသူတို့နဲ့ဆန့်ကျင်ဘက်ကိုပြန်ပြေးသွားတာပေါ့ကဲလူလေးရေကြားစိုးရွာကိုတော့ရောက်ပြီထင်နေဘာဖြစ်လို့လဲဖိုင်ဟိုမှာကြည်စမ်းမအောင်ကွယ်ထိုခါမှာသူရိယကလည်းဥဖိုးဝေလက်ညှိုးညွှန်ပြတဲ့နေရာကိုကြည့်လိုက်တာပေါ့တမ်းမန်ရွာသူများပုံစံဝတ်ဆင်ထားတဲ့အရွယ်ဆုံလာတဲ့အမျိုးသမီးအုပ်ကြီးကလည်းဥဖိုးဝေတို့ကိုကြည့်ပြီးတော့အန်တကြိတ်ကြိတ်တောက်တခေါက်ခေါက်နဲ့လှုပ်နေတာပေါ့သူတို့ရဲ့မျက်လုံးများကလည်းဒေါသအပြည့်နဲ့ရဲရဲနီးနေတာဇပင်များကလည်းဖားရချထားရမှာလေနှဲငယ်တိုက်ပေမဲ့သူတို့ရဲ့ဇပင်တွေကလည်းဝဲပြန်လျက်ရှိတာပေါ့အဲ့ဒီနောက်ရှည်ဆုံးမှရှိတဲ့ပညာသည်မိန်းမကြီးကလည်းတောက်တစ်ချက်ခေါက်ခါးကိုထောက်မျက်စောင်းထိုးရင်းနဲ့ဥဖိုးဝေတို့ကိုစကားပြောလိုက်ငါတို့ကဘသူ့အမဒုက္ခမပေးခြင်းလို့ဒီတော်ထဲမှာရွာတီးနေတာနင်တို့ကငါတို့ကိုဘာကြောင့်ဒုက္ခပေးဖို့ရောက်လာသလဲပျော်စမ်းထက်လန်းစရာကြီးငါတို့ကဒုက္ခပေးဖို့မဟုတ်ပါဘူးနင်တို့ရဲ့ခေါင်းဆောင်ကိုမေတ္တာရက်ခံခြင်းလို့ပါတော်စမ်းငါတို့အသေးသက်ပြီးမှပဲသခင်မကြီးစီကိုသွားလို့ရနိုင်မယ်ဟဲ့ငါနင်တို့ကိုမတိုက်ခိုက်ခြင်းဘူးနင်တို့ရဲ့သခင်မနဲ့တွေ့ခွင့်ပြုဟမ်ငါတို့ရဲ့ကြားစိုးရွာကိုမဖိတ်ခေါ်ဘဲနဲ့လွယ်လွယ်လေးနဲ့ရွာထဲကိုဝင်လို့ရမယ်ထင်လားအဲ့ဒီနောက်ပညာသည်မျိုးသမီးများကလည်းသူတို့ရဲ့ဦးကောင်းကသပင်များကိုဆွဲနှုတ်သူတို့ရဲ့လက်ဖွားပေါက်တင်ပြီးတော့ဥဖိုးဝေနဲ့သူရိယာရှိရာကိုလေနဲ့မှုတ်လိုက်တော့လေသပင်များကလည်းတဖြည်းဖြည်းကြီးမားလာပြီးတော့မဲနှက်နေတဲ့မွေးဟောက်များတရံတဖြည်းဖြည်းပြောင်းလဲပြီးဗပင်းများထောင်ပြီးတော့လေဥဖိုးဝေတို့နဲ့မလန်မကန်ကိုရောက်လာတာပေါ့ထိုအခါမှာဥဖိုးဝေနဲ့သူရိယာလည်းမျက်လုံးတွေကိုခဏမှိတ်ပြန်ဖွင့်လိုက်ပြီးတော့သူတို့စီကိုသပင်အဖြစ်နဲ့မွေဖြစ်ပြောင်းပြီးတော့ပြန်ဝင်လာတဲ့ပညာသည်များရဲ့တိုက်ဝင်များကိုလည်းလက်ညှိုးထိုးလိုက်ပြီးတော့လေလောင်မီးကြစီဥဖိုးဝင်တဲ့သူရိယတို့ရဲ့အာနာဆက်အောက်မှာပညာသည်များရဲ့တိုက်ဝင်များကလည်းမြေပေါ်မရောက်ခင်မှာမိဟုံးတောက်ပြီးတော့တဖြည်းဖြည်းလောင်မီးကြပြာမုံနေဖြစ်နေလွင့်ပြန်သွားတာပေါ့ထိုချင်းရောက်တွေ့တော့ပညာသည်များထံကနေတောက်ခုတ်တန်တွေကလည်းစုညံအောင်ထွက်လာပြီးတော့လေဟမ်တော်တော်အစွမ်းထက်နေတယ်ပေါ့လေအချို့တလေကလည်းထိုးသူသောစကားတွေပြောပြီးတော့သူတို့ရဲ့ရှေ့မှာရှိတဲ့သိရွက်တွေကိုကောက်ဥဖိုးဝေနဲ့သူရိယထံကိုထပ်မံပြီးတော့ပြစ်လွတ်တော့ထိုသိရွက်တရားလည်းအရှင်ပြင်းစွာဝင်လာပြီးတော့ပြားကောင်ကြီးတွေဘဒူးကောင်ကြီးတွေနဲ့ဗရုံးကောင်ကြီးများအဖြစ်ပြောင်းပြီးတော့လေဥဖိုးဝေနဲ့သူရိယထံကိုချင်းကပ်လာပြန်တယ်ထိုအခါမှာဥဖိုးဝေကလည်းဟက်မူလပြန်စီထိုမြသောစကားလေးပြောုံနဲ့ပညာသည်များရဲ့အာနာဆက်ဖြစ်တည်တယ်ပြားဘဒူးဗရုံးများကလည်းဥဖိုးဝေရဲ့အာနာဆက်ကိုမရှင်သာဘဲနဲ့သိရွက်တွေဖြစ်ပြန်ပြောင်းမြေပြင်မဟုတ်တဖြည်းဖြည်းပြန်ကျသွားတာပေါ့ပညာသည်များကလည်းသူတို့မရှင်နိုင်တာကိုရိတ်စားမိရန်ထင်ပါတယ်တချို့ကလည်းအရေးတရံနဲ့အဖြစ်ပြောင်းပြီးတော့လေထိုနေရာကနေပြေးထွက်သွားသလိုတချို့ကလည်းလက်ထတွေငှက်ဆိုးများတရံပြောင်းပြီးတော့လေထိုနေရာကနေပြန်တန်းပြီးထွက်ပြေးတာပေါ့ဒုက္ခမှာဥဖိုးဝေကလည်းလူလေးပညာသည်တွေကသူတို့ရွာကိုတိမာဆိုးလို့ရွာမရှိတဲ့နေရာကိုပြေးပြတာပဲဘာလို့လဲဘာရဲ့ဟောဟိုမှာအဘတို့ရဲ့လက်ပြာဒီဘက်ကိုပြန်နေတယ်လေဟုတ်တယ်နော်ဗျကဲကဲကဲလူလေးကြားစိုးရွာကိုသွားကြစို့အဲ့ဒီနောက်ဥဖိုးဝေနဲ့သူရိယကလည်းရွှေရောင်လက်ပြာလေးပြန်တန်းရအောင်ကိုလည်းလိုက်ပါသွားတာပေါ့ရွှေရောင်လက်ပြာလေးရဲ့လမ်းပြမှုကြောင့်လည်းကြားစိုးရွာထဲကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ရွာထဲရောက်တော့လည်းလူရိပ်လူရောင်ကလည်းတခုမှမတွေ့ရရွှေရောင်လက်ပြာလေးကလည်းပြန်တန်းနေရအောင်မရက်မနာဘဲနဲ့ရွာလေလမ်းအတိုင်းသူတို့နဲ့မလန့်မကန့်အနေပြန်တန်းနေတော့ဥဖိုးဝေနဲ့သူရိယကလည်းလက်ပြာလေးနောက်ကိုလိုက်ခဲ့
啊，咱家老那边的啊嘞，哎，你这东西要得干嘛？因为是要的，偏偏的比较贵多了不？刘磊，加州要六几年的 NPU 没买过，给刚刚摸摸嘞，表叔叫我说过。哎，先头，哎，先头，无所谓，咱家二块为买嘞，一年的都变得没家呀，都为买嘞，因为把个价钱差嘞。我弄的面嘞，都路表价比较贵呢，看嘛，无所谓呢，都的啊嘞，因为呢，问个。阿里那 A 也离家也嘛，也离在嘛 ，A 离个嘛，一半那边的，这个嘛一半那呢，无非为了事业得多，独立下来，脑壳得开了不？独立下来，这个嘛，一呢，这是 A 呢，我原来的呢，半年的这个嘛，一来被多比了 ，A 呢嘛嘞，冒昧了。那边呢，钱什么呗，关键是米的嘞，和我的地啊的连了那比着嘞，米要熬嘛，阿得实现呢，越老得到西面，没嘛那里的要过来，无非为呢，独立下，你也得面容熟呢，卡套比着几年了不？都嘛也白忙了，阿得越经营那边着，没偶遇来讲太过嘛，太腻了。阿里那头没偶遇来，都罗那么那么干嘛事的，太过人牛牛逼了不？哎对了，阿里太过嘛，太腻嘛嘞。无所谓呢，都里阿来把子干嘛别没表白，没偶牛逼来太过嘛，太腻了不？阿里那无所谓来卡超比着，都罗你爷的面容送的几年的，没没哪里有的吃几来比嘛？我大爷是你的呀，不丢面嘞。阿呗，你那话阿一毛钱拉比着阿五张可有么塞牌？你问呢不？看没，多大小声？你起码要你的谁的龙牌你说了，小蛤蟆的表露，你来对你比么啦？你那阿带来 DCR 的么那呢？年底吧的。哦，怎么家族有路子？都说谁的龙么高楼，那龙么拜拜？怎么叫么啦？你要找到表阿开大呗，给你妈当你摘的路老多。我爸妈为么巴肉？没偶遇来随便说呢，你牛了不？都妈也得没皮都搁外边看没下来，无所谓有蔬菜几年那呢，都妈也看那过。这偏偏呢，也得苦不嘛撇了，无所谓谈里面是周围来了不？头看嘛，无所谓下来两个会员来比着，都是周围来的搁外边看没下一个嘞，谁有么周内没骗你？而你那无所谓下来一个人牛臭，臭死！头面咋的空表来点钱嘛？一个人骗你的搁外边看没下来？都嘛也木了，也你的你呀嘛，独头家，那个嘞，脑边你他呢，就看他了不？阿里那五福位啊嘞，各位边看没有几笔了嘞？各位边，你弟弟要啥嘛？你才爱的路要家的要转，你那也要别死死钱的呀啦？你也苦路也得叫，你那也家族要一别死奶奶说了，没得啦，没得不？我要叫我边边噻，还各位边，你要家你那也没内钱喽？都把他都搞那路路没收皮了，来多少里？哦，没地步。各位边，这里查吧。你要家务，你得给吃药吃药了。我也阿得吃过，都不吃的。你吃的时候，都刚啥多少路了嘛不？你弄那三年，都阿对了那卡嘛，我也多嘛。阿苦都阿搞么那路过路皮了，都也闹不话转。搞么那操办下你了，你亏不亏的那不？无所谓，自家将来各位边看没下来，对为你了不？给家族院的看嘛，对吃生啥子嘛？你也要家得的经验比了，都得了你命了没？对了，别人来都让我也家欧没？你那都心里了，都转来么搞么？你转来搞哪么媳妇？你那也南边边么西的家族院转来么搞么？不都转嘛来么搞呢？要设备了么买钱嘛呢？各位边看没下来，无所谓，自家拿汤比了，都嘛也没给有记了不？都嘛也没给你呀嘞，看没 ，DCR 一表了，慢呢，你特别着，慢慢办呢着。阿里那各位边看没呀嘞，特别写一差别着，怎么拿来吧呗？怎么送了来吧着没？闹闹嘞，么闹些多吧路，可以别吧嘞。各位边看没是呀呢？阿里这个家嘞，看嘛，阿龙嘞，王大多了不？各位边看没呀嘞，土面大这个好，手臂着，一看呢，我嘞，稳多了。五百位的话嘞，阿龙身边为某路家族院内边突然喊边的在骂着，没偶遇来是个啥了了不？第二是要有怎么过年当面子，我表吧表。第二嘞嘛，这里说的来的西的是阿姨，阿里来办生意啊，都有也来的嘞嘛，没讲说话的西你了，爸妈没生意，怎么路家族院带的路会表你家的？阿拉里边偏心别个帮路，你咋也看嘛的？嗯。找到过年来吧没？啊，后头来请来两名么路困比娃，刚嘛为下一路耶。五宝为呢，独立啊来边缘段没得也来当呢，因这个蚂蚁别人报名啊来都路路不用搞那不？
Arina ubo wine turia le eibo ani sin. Jazu yuani takwa dwage rapo. Jano chaniani a good din set bigger as Zelaniaro. Saisia mountain san yi da tari, upo wine jazu yuas with Zelani be piparekamia. Not another level of savings of a con Zelani, tolling din set bimesura. Some your canzabido nasin abijabankamia. Adamu jizu de mare kamia.